ခွင့်မလွတ်နိုင်တော့လို့စွန့်လွတ်လိုက်တာပါအချိန်ချင်းခွင့်လွတ်ပေးပြီးသွားပြီလေတနေ့နေ့တော့ငါဘက်ပြန်ငေးကြည့်ပြီးပြင်လာမှာပါဆိုတဲ့အတွေ့တွေဟာအခုတော့အရင်လိုမသိချတော့ဘူးဒါဟာပြီးစားပဲဖြစ်မှာဆိုတဲ့အတွေ့တွေဟာလည်းဝင်လာခဲ့ပြီအရင်ကတော့ပြုပြင်ပြီးရမှာပါဆိုတဲ့ဆုံးဖြတ်ချက်တိတိကျကျကြီးချခဲ့ပြီးမြဲပုံသွင်းပြီးသားဖျောင်းတော့ကိုမှပြန်ယူနေရတယ်လို့ဖြစ်နေခဲ့တာပဲဆိုတဲ့အသည့်တရားလေးရှိနေခဲ့တာပြောဆိုမိတဲ့အခါနားပူတယ်ဆိုတဲ့ပုံစံမျိုးနဲ့တစ်ဖက်လှည့်သွားတယ်ဖုံချသွားတယ်နားပူမခံချင်လို့များမလုပ်ဘဲနေမလားဆိုပြန်တော့လေတုံရင်ကတုံရင်ပဲပြီးရင်ကိုမနစ်သက်ဘူးဆိုတဲ့အရာတွေပဲထက်ကပြန်လုပ်တာပဲလေခွင်းလွတ်ခဲ့ပေါင်းလည်းများခဲ့ပြီဒီတခါတော့ပြန်လာရင်တော့အရင်လိုစိတ်မချင်းနိုင်တော့တာမို့စွန့်လွတ်လိုက်ဖို့လမ်းကိုပဲရွေလိုက်မိတာပါဒီတစ်ချိန်ပြန်ခွင်းလွတ်လိုက်ရင်တော့နောက်တစ်ချိန်ထပ်ပြီးနာကျင်စီအောင်မှာပဲဆိုတဲ့ကြောက်စိတ်ကြီးစိုးမိုးသွားခဲ့တာပါမင်းကိုချစ်ပါတယ်ဒါပေမဲ့လွယ်ကူကူလေးတောင်းပန်ပြီးလွယ်ကူကူလေးဖောက်ပြတတ်တဲ့အချင်းစရိုက်ကိုမနှင်းမြတော့တာပြီးတော့တစ်ချိန်မကနှစ်ချိန်မကမှားပြီးသားသူကနောက်တစ်ချိန်ထပ်ပြီးမှာဖို့ဝန်မလီတော့ဘူးဆိုတဲ့စကားကိုလက်သင်ခံလိုက်ရတာပါအချိန်ချင်းခွင်းလွတ်နေချင်းကြမှာပြင်ပန်းလာပြီလေပြီးတော့ဘယ်တော့မှပြင်လာမှာမဟုတ်ပဲဟာဒီတစ်ချိန်တော့အချိန်ချင်းစဉ်းစားပြီးသွားပါပြီသိကြပါတယ်ခွင့်မလွတ်နိုင်တော့လို့သာဆွန့်လွတ်ပေးလိုက်ရတာပါ